ချင်းပြည်နယ်ဖလန်းမြို့ကလက်ကျန်268တပ်ရင်းကိုတိုက်ခိုက်သိမ်းပိုက်ပြီးထွက်ပြေးနေတဲ့စစ်ကောင်စီတပ်သားတွေကိုလိုက်လံရှင်းလင်းနေတယ်လို့စစ်ရေးသတင်းမြစ်ကရန်ကုန်ခေတ်သစ်မီဒီယာကိုပြောပါတယ်။ဧပြီလ9ရက်နေ့မနက်ပိုင်းကပလဲမြို့ကစစ်ကောင်စီရဲ့နောက်ဆုံးလက်ကျန်တပ်စခန်းဖြစ်တဲ့ခလရ268တပ်ရင်းကိုချင်းညီနောင်နဲ့မဟာမိတ်ပူးပေါင်းအဖွဲ့တွေကတိုက်ခိုက်ခဲ့ရာမှာစစ်ကောင်စီတပ်သားတွေဟာစခန်းကိုစွန့်ခွာထွက်ပြေးသွားတာကြောင့်လိုက်လံရှင်းလင်းနေရာမှာတိုက်ပွဲတွေဆက်လက်ဖြစ်ပွားနေဆဲဖြစ်တယ်လို့လည်းသိရပါတယ်။လက်တလုံးမှာတိုက်ပွဲတွေကမပြီးသေးပေမဲ့လည်းအခြေအနေတွေကိုချင်းညီနောင်အဖွဲ့စီဘီကထုတ်ပြန်သွားဖို့ရှိနေတယ်လို့ချင်းညီနောင်အဖွဲ့စီဘီရဲ့ပြောရေးဆိုခွင့်ရှိသူကပြောပါတယ်။လက်ရှိမှာတော့စစ်ကောင်စီရဲ့လက်ကျန်တပ်ရင်းတွေကိုတိုက်ခိုက်သိမ်းပိုက်ပြီးတဲ့နောက်မှာစစ်ကောင်စီတပ်ဟာလေကြောင်းနဲ့တိုက်ခိုက်မှုတွေရှိနေတယ်လို့လည်းသိရပါတယ်။အဲ့ဒီဖလန်းမြို့သိမ်းတိုက်ပွဲကိုချင်းညီနောင်နဲ့မဟာမိတ်ပူးပေါင်းတပ်ဖွဲ့တွေကပြီးခဲ့တဲ့2024ခုနှစ်နိုဝင်ဘာလ9ရက်နေ့ကနေစတင်ပြီးထိုးစစ်ဆင်တိုက်ခိုက်ခဲ့တာဖြစ်ပြီးအစပိုင်းမှာတော့ဖလန်းမြို့မှာရဲစခန်းထွေအုပ်ရုံးနဲ့မြို့ရင်းကစစ်ကောင်စီတပ်စခန်းတွေကိုသိမ်းပိုက်နိုင်ခဲ့ပေမဲ့လည်းခလာရ268တပ်ရင်းကိုအပြီးသက်သိမ်းပိုက်နိုင်ခြင်းမရှိဘဲပိတ်ဆို့တိုက်ခိုက်ခဲ့ရာကနေ4လကျော်အကြာမှာအခုလိုသိမ်းပိုက်နိုင်ခဲ့တာလည်းဖြစ်ပါတယ်ရှင်။